အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်လေးနှစ်လုံးအနည်းငယ်ဆောက်ရှောက်ပေးတဲ့မိတ်ကက်ဆရာကိုနောက်ဆုံးပေါ် iPhone 40 လက်ဆောင်ပေးခဲ့တဲ့ရွှေပူးအိမ်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တေဥဆောင်ရွှေပူးအိမ်ကတော့မျက်နှာဝိုင်းဝိုင်းလေးနဲ့ချစ်စရာကောင်းသူမို့ပရိသတ်ရဲ့ချစ်ခင်မှုကိုအပြည့်အဝရရှိထားသူတစ်ယောက်ပဲဖြစ်ပါတယ်ရွှေပူးအိမ်ကဗီဒီယိုစကားတွေတော်တော်များများမှာပါဝင်တေဥဆောင်ထားသူတစ်ယောက်ဖြစ်ပြီးသူမရဲ့ကာရိုက်တာအပေါ်တာဝန်ကျေပွန်တာကြောင့်အောင်မြင်မှုတွေရရှိခဲ့တာပေါ့ခင်ဗျာလက်ရှိအချိန်ထိလည်းရွှေပူးအိမ်ကစကားတွေနဲ့အတူတူကြော်ညာတွေပွဲတက်တွေကိုလည်းရိုက်ကူးနေတာပေါ့ခင်ဗျာအလုပ်တွေလုပ်တဲ့အခါအောင်မြင်မှုရှိသလိုအောင်မြင်မှုရဲ့နောက်ကမှပံ့ပိုးသူတွေကိုလည်းကျေးဇူးတင်တတ်တဲ့ရွှေပူးအိမ်ဟာဒီတစ်ခါမှလည်းသူမရဲ့မိတ်ကက်ဆရာကို iPhone 40 လက်ဆောင်ပေးခဲ့တာပဲဖြစ်ပါတယ်ရွှေပူးအိမ်က၄နှစ်တာကာလအတွင်းရွှေပူးအပေါ်ဂရုတစိုက်ရှိတဲ့ဝဝိတ်ကိုလက်ဆောင်လေးအနေနဲ့ iPhone 40မိုးပြန်ရောင်လေးပေးလိုက်တယ်တငယ်တော့မန်နေပေါ့နော်ဆိုပြီးသူ့ရဲ့မိကဆရာကိုလက်ဆောင်ပေးပြခဲ့တယ်လို့ပြောလာခဲ့တာပေါ့ခင်ဗျာချေပွိုင်ကတော့လေးနှစ်လို့အနည်းငယ်စောက်ရှောက်ပေးခဲ့တဲ့မိကဆရာကိုနောက်ဆုံးပေါ့ iPhone 40လက်ဆောင်ပေးခဲ့တာပဲဖြစ်ပါလေပရိသတ်ကြီးလည်းချေပွိုင်ရဲ့ဗီဒီယိုလေးကိုကြည့်ပြီးအပြိုတွေကူးဆက်သွားမယ်လို့ထင်ပါတယ်ခင်ဗျာ iPhone 40เอ้ยเบียวว่ะพี่เอ้ยไอ้บ่เอ้ยตังค์แกก็ไม่ออร์แกนิกพอเหรอไม่ไม่ได้ก็ไปชิดไปแล้วเอ้ยเอ้ยติมาเนาะแกเนี่ยตัวเองมาฟูอ่ะป่ะมาใช่อ่ะโอเคซะเสียเสียคนไหนกันมั้ง Yes